မန်ချက်စတာယူနိုက်တက်အသင်းကွင်းလယ်လူပေါ့ပါကို9နှစ်စာချုပ်တဒန်းနဲ့ဘာစီလိုနာအသင်းကခေါ်ယူရန်သဘောတူညီမှုရရှိခဲ့ပြီလို့ဗြိတိန်မီဒီယာတွေကဩဂတ်စ်လ9ရက်နေ့နေ့လယ်ပိုင်းမှာဖော်ပြခဲ့ပါတယ်။ဘာစီလိုနာအသင်းကမန်ချက်စတာယူနိုက်တက်အသင်းနဲ့သဘောတူညီမှုမရသေးပေမဲ့ကစားသမားဖြစ်သူနဲ့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရရှိခဲ့တာဖြစ်တယ်လို့သိရပါတယ်။ပေါ့ပါဟာဘာစီလိုနာအသင်းစီကနေတစ်နှစ်လစာပေါင်သန်း20နဲ့9နှစ်စာချုပ်တဒန်းအတွက်ပေါင်သန်း100ရရှိသွားမယ်လို့သိရပါတယ်။ပေါ်ပါတွဲဘာစီလိုနာကပေါင်45သန်းနဲ့အသင်းကကစားသမားတွေဖြစ်တဲ့မီနာအန်ထရီဂိုမတ်တို့ကိုလိုက်ပေးပြီးကမ်းလှမ်းခဲ့ပေမဲ့မန်ချက်စတာယူနိုက်တက်အသင်းကငင်းဆန်ခဲ့မှုပါတယ်။ပေါ်ပါရဲ့အေဂျင်ရိုင်ဟိုလာကသူ့ရဲ့ကစားသမားဖြစ်သူမန်ချက်စတာယူနိုက်တက်အသင်းကနေထွက်ခွာနေခြင်းတယ်လို့ပြီးခဲ့တဲ့ရက်ပိုင်းမှာပြောကြားခဲ့တာလည်းဖြစ်ပါတယ်။